လင်းခွေးမြေနေရာမှာစိုက်ပျိုးရေးလုပ်ငန်းလုပ်ကိုင်နေသူအိမ်နောင်စု20ကျော်ဟာလက်တလုံးမှာဖယ်ရှားပေးဖို့အခက်အခဲဖြစ်ပေါ်နေတယ်လို့ဆိုပါရယ်ဒီသတင်းကိုတော့ဝနခွန်ညိုကပေးပို့ထားတာပါရှင်ရခိုင်ပြည်နယ်စစ်တပ်မျိုးပြည်သူသားရက်ွက်စစ်တေလင်းခွေးပိုင်ပြေအတွင်းဝင်ရောက်နေထိုင်ပြီးစိတ်ပြိုးရေးလုပ်ကိန်းစားတော့နေထိုင်ကြတဲ့အိမ်တော်စု20ကျော်ကိုဒီနေ့အစိုးရညွှန်ကြားချက်နဲ့လင်းချောင်းပို့ဆောင်ရေးဦးစီးဌာနကဖေရှားခိုင်းတာပါအဲ့ဒီမှာနေထိုင်ကြတဲ့သူတွေကတော့တစ်နှစ်တကာစာချုပ်နဲ့ငှားရနေထိုင်ကြတာဖြစ်ပြီးလာမယ့်စနေနေ့ပိုင်းကွန်လောက်မှာငှားရတာကွန်ဆိုးမှာဖြစ်တယ်လို့ဆိုပါရယ်အခုလိုမျိုးရသည်မှာချက်ချင်းဖေရှားဖို့ခိုင်းတဲ့အတွက်နေရာအခက်အခဲဖြစ်တယ်လို့ဆိုပါရယ်ကျမတို့ပေးထားတာကတစ်နှစ်စာပေးထားတာသူတို့ကျမတို့ဟိုဆီမေဆိုရင်ဟိုနှစ်ဆီမေဆိုစနေလာပဲဆိုရင်နောက်ဆုံးပေါ့နော်ဒါမဲ့ကျမတို့ကဒီကမရွှေ့ပေးဘူးလို့မပြောဘူးရွှေ့ပေးမှဒါမဲ့ဒီမိုးရသည်စနေလာပဲရှင်ကျမတို့ကိုစောင့်ဆိုက်ပေးပါပေါ့နော်ဒီမှာရွှေ့ရမယ့်ဟာတွေပါလေဆိုအခုဆိုကျမတို့ကတအားဒုက္ခရောက်တယ်လေအဖေလေးဆုံးသွားပြီပြီးလို့ရှင်တာမင်းနှစ်ယောက်ပဲနေတာအဲ့ဒါရွှေ့ရပြန်ရမယ်သူများတွေကအကုန်လုံးပြောင်းသွားပြီကျမတို့တော်တော်အော်ခံလားမသိဘူးအဆူခံလားမသိဘူးဆိုပေကြောက်လန့်နေတာအခုဆိုရင်အိမ်ရွှေ့ပါမနိုင်မနေရွှေ့တာပြမဲလားမိုးရတဲ့ညွန်နဲ့အများကြီးနဲ့ပြောက်ရတာကျမတို့ပြီးရှာအမေဆိုလဲဖျားကျမတို့ဟိုကတခုတည်းလောက်ခရရတော့မှတခြားလူတွေရှိတာအများကြီးအဲ့မှာလဲလူတွေဖျားနေတာလည်းအများကြီးရှိတယ်ကြောက်သားတွေဆိုလဲဖယုတ်ဖေးနဲ့နေမဲ့နေရရှာတာကတနေရကြောက်သားမဲ့နေရနဲ့အလှမ်းမဲ့တော်တော်ဒုက္ခရောက်နေကြတယ်အဲ့ဒီလေယံခွန်းခြံအတွက်မှာနေထိုင်ကြတဲ့သူတွေကိုလေချောင်းပို့ဆောင်ဦးစီးဌာနကဇွန်လ20ရက်နေ့ကနောက်ဆုံးထားဖေရှားခိုင်းခဲ့တာပါအဲ့ဒီမှာအိမ်တော်စု20ကျော်ရှိပြီးကျောင်းသူကျောင်းသား24ဦးရှိပါတယ်။ခက်ခဲတော့အများကြီးကျောင်းသားတွေလည်းအများကြီးရှိတယ်24ယောက်ရှိတယ်ကျောင်းသား။ကျောင်းသားတွေလည်းခက်ခဲဖြစ်တယ်။ဟိုမှာအဝေးတနေရရောက်တော့အေးကျောင်းသားတွေကဝေးကလာပြီးတရားရေးလို့စိတ်ကမျိုးထင်းမှနေတာပေါ့။ဒီလိုပါ။မိုးရဆက်ဆက်နဲ့ကျွန်တော်ကြောင်းရွှဲရတာပေါ့။ဒီလို။ကျောင်းပြည်တော့ကြောင်းရွှဲရတာပေါ့။သူတို့ကဘလို့ခုံးလဲအော်နဲ့မှာလာမဲ့စက်တန်နဲ့လာမဲ့ဗာလိညာလေးပြောလို့တဲ့ရှင်းကြလို့ကျွန်တော်လာဖက်ပြရတာပါဒါပေမဲ့လေယံကွန်းတော့မှာစစ်ပျိုးရေးခြံတွေကိုစစ်ပျိုးပြီးနေထိုင်သူတွေကတော့ကျူးကျော်နေထိုင်တာမဟုတ်ပဲတစ်နှစ်ကို6သုံးပေးပြီးငှားရနေထိုင်ကြတာလို့ပြောပါရယ်ဒီနေ့တော့6သုံးအရင်ဝင်လာတော့ငါဆိုရင်ဟိုကတသုံးခွေဟိုအရင်ဟိုလက်ထဲတော့ဆို3သုံးတော့ဒီနေ့တော့6သုံးပြရတာလေးစိတ်ပဲမြင်နေရကိုစိတ်ပျော်ရင်းလောက်ကင်နေထိုင်ကြသူတွေကတော့ဒီရာသီအကုန်ထိနေထိုင်권ရဖို့ဝင်ချုပ်ထံကိုတင်ပြထားလေလို့ဆိုပါရယ်အခုလိုတစ်နှစ်စာစာကြောက်အခကြေးငွေယူပြီးဖေရှားဖို့ညွှန်ကြတာနဲ့ပတ်သက်လို့လေးစိတ်တာဝန်ခံမန်နေဂျာဦးကျိုးစိုးကိုမေးမြန်းရမှာတော့အဲ့ဒီကိစ္စတွေဟာအရင်ကတာဝန်ထမ်းဆောင်ခဲ့သူတွေနဲ့စိတ်ပျော်ရေးသမားတွေအကြားဆောင်ရွက်ခဲ့တာဖြစ်ပြီးသူ့အနေနဲ့ခွင့်ပြုချက်ရှာမှသာသတင်းမီဒီယာတွေကိုဖြေကြားပေးမယ်လို့ဆိုပါရယ်ကျွန်တော်ဝနခွန်ညိုသတင်းပေးပို့ထားတာပါ